ကောင်းမင်းရဲ့ဘဝကပြောင်းလဲစပြူလာပြီမဲ့လွဲကူးလာတာတော့မဟုတ်ဘူးအလို့မှာပိုပြီးတာဝန်တွေတိုးလာတယ်အချိန်ကပိုပြီးမလုံလောက်လာတယ်ခလာကိုကပိုပြီးပင်ပန်းလာတယ်ဒါပေမဲ့သူ့မရက်ဘူးနေ့လယ်မှာအလုပ်လုပ်တယ်ညံ့ဆိုရင်စားဖတ်တယ်အဲ့ချိန်ကိုလျှော့ပြီးအချိန်ကိုပိုပြီးတန်ဖိုးထားအသုံးချတယ်တချို့နေ့တွေမှာအိတ်ချင်လို့မျက်လုံးတောင်ဖွင့်နိုင်ဘူးတချို့ညတွေမှာစားဖတ်ရင်းနဲ့အိတ်ပြတော့သွားတယ်ဒါပေမဲ့မနှက်ဖြစ်လာတာနဲ့ပြန်လဲထပြီးဆက်ကျူးစားတယ်။တနေ့သူ့တငယ်ချင်းတယောက်ပြန်လာတယ်။ဒီလိုနဲ့ဘယ်လောက်ထိဆက်နိုင်မလဲ။ကိုမင်းခဏတိတ်တယ်။ပြီးတော့တင်းတင်းမမပြန်ပြောတယ်။မရောက်မချင်းအဲ့ဒီစကလုံးကယူရှင်းတယ်။ဒါပေမဲ့သူ့စိတ်ဓာတ်ကိုပြသနေတယ်။အချိန်တွေတဖြည်းဖြည်းကုန်သွားတယ်။သူ့ရဲ့အလုတ်ကြိုးစားမှုကိုအလုတ်ရှင်ကတတိထားမိလာတယ်။မင်းမတူဘူး။အဲ့ဒီစကားတစ်ခုပဲကိုမေးအတွက်အားတစ်ခုဖြစ်လာတယ်။ဒီနေ့မှာအလုတ်သေးကသူ့ကိုတာဝန်ကြီးတစ်ခုပေးလိုက်တယ်။အခက်ခဲများတဲ့အလုတ်လူအများမလုပ်ချင်တဲ့အလုတ်သူခဏလေးစဉ်းစားတယ်။ပင်ပန်းမယ်ခက်ခဲမယ်ဒါပေမဲ့သူလက်ခံလိုက်တယ်။ကျွန်တော်လုပ်ပါမယ်။အဲ့ဒီအချိန်မှာသူ့စိတ်ထဲမှာတစ်ခုပဲရှိတယ်။အခွင့်အရေးဆိုတာမရင်ကျက်တဲ့သူ့ကိုမဆောင်ဘူး။နေ့တွေကပို့ခတ်လာတယ်။အမားတွေဖြစ်တယ်။ဝေဖန်မှုတွေကြားရတယ်။တချို့လူတွေပြောတယ်မင်းမဖြစ်နိုင်ဘူးဒါပေမဲ့ကိုမင်းမယုံဘူးသူယုံတာတခုတည်းကြိုးစားမှုညတိုင်းသူ့ကိုသူ့တခုပဲမေးတယ်ဒီနေ့ငါတိုးတက်ထဲလားမတိုးတက်တဲ့ရင်နောက်နေ့ပိုကြိုးစားတယ်အဲ့ဒီလိုနဲ့သူမတိမတာပြောင်းလဲလာတယ်စိတ်ဓာတ်ပုံမခိုင်မာလာတယ်အတွေးခေါ်ပုံမကျဲလာတယ်ဒါပေမဲ့စမ်းသပ်မှုကြီးတစ်ခုသူ့ရှေ့မှာစောင့်နေတယ်အဲ့ဒီစမ်းသပ်မှုကသူ့ဘဝကိုအဆုံးဖြတ်ပေးနိုင်မယ်ကိုမင်းကြော်ဖြတ်နိုင်မလားစက်ရန်အပိုင်း3